ဟုတ်ကဲ့ပါအကစားသတင်းစောင်းရာတွေကိုတင်ဆက်ပေးဖို့အတွက်ကိုတော့အစီအစဉ်တင်ဆက်သူကောင်းမြတ်ဟင်ကိုဖိတ်ခေါ်ထားပါတယ်။ကောင်းကောင်းရေးမင်္ဂလာပါမမင်လ္ဂေလာမမို့မင်္ဂလာပမင်္ဂလာပါရှင့်ဟုတ်ကဲ့ပဟုတ်ါကဲ့ဒီကနေ့မှာတော့ပရိသတ်တွေအတွက်ဘလို့အကစားသတင်းစောင်းရာတွေမှာတင်ဆက်ပေးဖို့အစီအစဉ်ထားခဲ့တယ်ဟုတ်ကဲ့ဒီနေ့မှာဆိုတော့ပရိသတ်တွေကိုကျွန်တော်တို့ကနိုင်ငံသားသတင်းအကြောင်းအစွန်လေးပါဒါပေမဲ့ဒီနေ့တင်ဆက်ပေးမယ့်သတင်းတွေစိတ်ဝင်စားဖို့ပိုကောင်းနေခင်ဗျာဟုတ်ကဲ့ပါဒါဆိုရင်တော့ကိုယ်တော်မစီမံစားလာပါပြီဆက်လက်ပြပါအောင်နော်ဟုတ်ကဲ့ဗျဟုတ်ကဲ့ပါ Good morning ပါစီစဉ်ကိုချစ်ရွာပေးနေကြတဲ့အားသားမနာရှင်ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာပရိသတ်တွေကိုပထမဦးဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဥရောပအသင်းကြီးတွေတက်တိုက်စစ်စမ်းဆောင်ရေးပိုကောင်းနေတဲ့လော်ဘူးအသင်းရဲ့တိုက်စစ်အတွင်းနဲ့ပတ်သက်တဲ့သတင်းပါကျွန်တော်တို့ကလော်ဘူးအသင်းမှာကတော့အတွင်းကြီးခြေစမ်းပြနေတဲ့တိုက်စစ်ကစားမှာ၃ရက်ရှိပါတယ်သူတို့ကတော့ဆာလက်ဖာမီနိုမာနီတို့၃ရက်တိုက်စစ်အတွဲကတော့ယခုနှစ်ချန်ပီယံလိပြိုင်ပွဲမှာဥရောပအသင်းကြီးတွေတက်ဂိုးပုံမူတင်ယူနိုင်ခဲ့ပြီးတော့တိုက်စစ်စမ်းဆောင်ရေးပိုကောင်းနေခဲ့ပါတယ်လော်ဘူးအသင်းရဲ့ဒါဆာလက်ဖာမီနိုမာနီတို့၃တိုက်စစ်အတွဲဟာအခုနှစ်အရာဒီမှာတော့ကျွန်တော်ထပ်မြက်မှုရှိနေတာဖြစ်ပြီးတော့အသင်းအတွက်ကိုလိုအပ်တဲ့နေရာမှာလိုအပ်တဲ့အချိန်မှာဒါတင်ကိုတွေကိုတင်ယူပေးနိုင်ခဲ့တယ်။ပြီးတော့ဆာလက်ဖာမီနိုနဲ့မာနီတို့၃အတွက်ဟာချန်ပီယံလိဂ်ပြိုင်ပွဲမှာအစင်လာအကြီးမားတဲ့ဒါအသင်းဖြစ်ပြီးတော့ရီယယ်မက်ဒရစ်အသင်းတို့ပြီးတော့ဒါတင်ကိုရေးအတွက်ဒါတူညီနေခဲ့ပြီးတော့ PSG ဘန်မြူနစ်မန်စတီအသင်းတို့လိုတိုက်စစ်ကောင်းမွန်တဲ့ဥရောပအသင်းတွေထက်လည်းဂိုးပုံမူတင်ယူခဲ့တဲ့အသင်းတွေလည်းဖြစ်ပါတယ်။လော်ဘူးအသင်းရဲ့တိုက်စစ်အတွက်ကလက်ရှိချန်ပီယံလိဂ်စမီဖိုင်နယ်ပထမကြော့ပွဲစဉ်ရှင်မန်ကစားပြီးချိန်အထိကတော့ပွဲစဉ်17ပွဲရှင်မန်ကစားမှာ3ပေါင်းကတော့28ဂိုးအထိကိုသင်ယူထားနိုင်ခဲ့တာဖြစ်ပါတယ်။ဒါကြခုနှစ်ချန်ပီယံလိဂ်ပြိုင်ပွဲမှာဆာလန်နဲ့ဖာမီနိုတို့ဟာ10ဂိုးစီသင်ယူနိုင်ခဲ့ပြီးတော့မာနီကတော့8ဂိုးသင်ယူနိုင်ခဲ့တယ်။ပြီးတော့ဒါလီဗာပူးအသင်းရဲ့ချန်ပီယံလိဂ်တွင်းဂိုး38ဂိုးရှိတယ်။ဒီ38ဂိုးမှာဆိုရင်တော့ဆာလက်ဖာမီနိုမာနီတို့3ပေါင်းတွင်းဂိုးက28ဂိုးအထိပါဝင်ခဲ့တာကြောင့်လည်းအသင်းအတွက်အရေးပါတဲ့ကစားသမားတွေအဖြစ်ဒါရှိနေခဲ့ပါတယ်။အဲ့တိုက်စစ်ကစားမှာဒါ3အတွဲကြောင့်လဘာဦးတင်းနေတဲ့ကတော့ချန်ပီယံလိဂ်ပြိုင်ပွဲမှာအသင်းတစ်သင်းနဲ့မှကစားသမား3ဦးကနေပြီးတော့8ဂိုးနဲ့အထက်သွင်းယူခဲ့တဲ့စံချိန်ကိုရရှိခဲ့တယ်လို့ကလပ်အသင်းရဲ့သွင်းဂိုးစံချိန်တွေကိုလည်းချိုးဖျက်နိုင်ခဲ့တာဖြစ်ပါတယ်။ဒါဆာလက်ဖာမီနိုမာနီတို့ဟာကျွန်တော်ကဂျာရက်နဲ့ရော်ဂျာဟန့်တို့ရဲ့လဘာဦးအသင်းတမိုင်းတစ်လျှောက်လုံးမှာတရားသည့်အတွင်းချန်ပီယံလိဂ်ဂိုးအများဆုံးသွင်းယူနိုင်ခဲ့တဲ့စံချိန်ကိုလည်းချိုးဖျက်နိုင်ခဲ့ပြီးတော့ကစားသမားတွေဖြစ်ကြတဲ့ဒါဂျာရက်နဲ့ရော်ဂျာဟန့်တို့ကတော့သွင်းဂိုး9ဂိုးနဲ့ဒါတရားသည့်အတွင်းချန်ပီယံလိဂ်သွင်းဂိုးအများဆုံးသွင်းယူထားနိုင်တာလည်းဖြစ်ပါတယ်။ဒါဆာလက်ဖာမီနိုနဲ့မာနီတို့ဟာ3ပေါင်းပြိုင်ပွဲဆုံးသွင်းကတော့88ဂိုးအထိရောက်နိုင်ခဲ့ပြီးတော့ဒါဆာလက်ကတော့43ဂိုးဖာမီနိုကတော့28ဂိုးနဲ့ကျွန်တော်ဒါမာနီကတော့18ဂိုးသွင်းယူနိုင်ခဲ့တာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါအခုဒါပရိသတ်တွေကိုတင်ဆက်ပေးခဲ့တဲ့သတင်းကတော့ဥရောပအသင်းကြီးတွေထက်တိုက်စစ်စွမ်းဆောင်ရည်ပိုကောင်းနေတဲ့လဘာဘူးအသင်းရဲ့တိုက်စစ်အတွင်းနဲ့ပတ်သက်တဲ့သတင်းကိုတင်ဆက်ပေးခဲ့တာပါ။နောက်ထပ်ပရိသတ်တွေကိုတင်ဆက်ပေးခြင်းတဲ့သတင်းကတော့ဒါလည်းစိတ်ဝင်စားဖို့ကောင်းပါတယ်။ဒီသတင်းကတော့2018ကမ္ဘာဖလားပြိုင်ပွဲကိုလွှဲချော်နိုင်ွယ်ရှိတဲ့နာမည်ကြီးကစားသမားတွေနဲ့ပတ်သက်တဲ့သတင်းအကြောင်းပါ။ဥရောပထိပ်သီးလိ5ခုမှာနာမည်ကြီးကစားသမားအချို့ကတော့ကလပ်အသင်းပွဲစဉ်တွေမှာဒါရှင်ပိုင်ကစားခဲ့ရမှာတော့ဒဏ်ရာတွေရရှိခဲ့တာကြောင့်2018ကမ္ဘာဖလားပြိုင်ပွဲကိုလွှဲချော်ရဖို့ရှိနေတာလည်းဖြစ်ပါတယ်ခင်ဗျ။ဒဏ်ရာကြောင့်ကတော့2018ကမ္ဘာဖလားပြိုင်ပွဲကိုလက်ချုပ်နိုင်မှုရှိတဲ့ကစားသမားတွေထဲမှာတော့ပရီးမီးယားလိမှကစားသမား၄ဦးတည်းရှိနေပြီးတော့ဘွန်နက်လီဂါမှကစားသမား၁ဦးပါဝင်နေတာဖြစ်ပါတယ်။အဲဒီကစားသမားစီးရင်မှလဘာဝူးအသင်းမှကစားသမား၃ဦးအထိအများဆုံးပါဝင်နေပြီးတော့အင်္ဂလန်ကစားသမား၂ဦးဖြစ်တဲ့ချိန်မာလင်နဲ့လေလာနာဂျာမနီကစားသမားဖြစ်တဲ့အမရီချန်တို့ဟာဒဏ်ရာပြသနာပြင်းထန်တာကြောင့်2018ကမ္ဘာဖလားပြိုင်ပွဲကိုလွှဲချော်ဖို့ရှိနေပါတယ်။လဘာဝူးအသင်းရဲ့အင်္ဂလန်ကွင်းလယ်လူချိန်မာလင်ဟာရူမာအသင်းနဲ့ရှင်ပိုင်ကစားခဲ့တဲ့ကျွန်တော်တို့ကချန်ပီယံလိဂ်စမီဖိုင်နယ်ပထမအကြော့ပွဲစဉ်မှာပဲပြန်ဘက်ကစားသမားကိုလာရော့ထံမှဘောလုံးကိုဖျက်ထုတ်ရမှာဒူးရွတ်ဒဏ်ရာရရှိသွားခဲ့ခြင်းဖြစ်ပြီးတော့ဒဏ်ရာပြတာပြင်းထန်ခဲ့တာကြောင့်ကဘာဖလားပြိုင်ပွဲကိုလွှဲချော်ဖို့ရှိနေပါတယ်။ဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေရပြီးလီဗာပူးအသင်းမှာပုံမှန်ခြေစွမ်းပြဖို့ရုန်းကန်နေရတဲ့လေလာနာဟာလည်းပေါင်ချံဒဏ်ရာထပ်မံရရှိခဲ့တာကြောင့်ကဘာဖလားပြိုင်ပွဲကိုထပ်မံပြီးတော့ဒါလွှဲချော်ဖို့ရှိနေပါတယ်။ပြီးတော့ဒါပြောမယ်ဆိုတော့တော့ထက်ဒါနောက်ကျောဒဏ်ရာရရှိထားတဲ့လီဗာပူးအသင်းရဲ့အကြမ်းတွေကွင်းလယ်လူအမရီချန်ကလည်းဒဏ်ရာမှပြန်လည်တက်တက်လာခြင်းမရှိသေးဘဲနဲ့ဂျာမနီလယ်ရေးစဉ်အသင်းနဲ့အတူကမ္ဘာဖလားပြိုင်ပွဲကိုဝင်ရောက်ရှင်မြိုင်ခွင့်ရရှိဖို့ဒါရှိနေတယ်။ကမ္ဘာဖလားပြိုင်ပွဲကိုလွှဲချော်ဖို့ရှိနေတဲ့ဘွန်နက်လီဂါပြိုင်ပွဲမှာကစားသမားတအုပ်ကတော့ဘန်မြူနစ်နဲ့ဂျာမနီနောက်ခံလူဘူတန်ပဲဖြစ်ပါရခင်ဗျ။ဘူတန်ကတော့ဘန်မြူနစ်နဲ့ရီယယ်မက်ဒရစ်အသင်းတို့မှာကစားခဲ့တဲ့ဒါကျွန်တော်တို့ကချန်ပီယံလိဂ်ဖိုင်နယ်ပထမအကြော့ပွဲစဉ်မှာပေါင်ချံဒါပေါင်ကျော်သားဒဏ်ရာရရှိခဲ့တာဖြစ်ပြီးတော့ဒီကုန်းရာသီကုန်းထိအနာရီယာမှာဖြစ်တယ်လို့ဂျာမနီအသင်းနဲ့အတူကမ္ဘာဖလားပြိုင်ပွဲကိုဝင်ရောက်ရှင်မြိုင်ခွင့်လွှဲချော်ဖို့ရှိနေတယ်။ချိန်မာလင်ကတော့အင်္ဂလန်လက်ရေးစင်အသင်းအတွက်ဒါနိုင်ငံတကာပွဲစဉ်32ပွဲပါဝင်ကစားထားခဲ့ပြီးတော့လေလနာကတော့အင်္ဂလန်အသင်းအတွက်နိုင်ငံတကာပွဲစဉ်ကတော့34ပွဲဒါပါဝင်ကစားခဲ့တယ်။ပြီးတော့အမရီချန်ကတော့ဂျာမနီအသင်းအတွက်နိုင်ငံတကာပွဲကတော့ဒါ20သာကစားထားသူဖြစ်ပြီးတော့ဘူတန်ကတော့ဂျာမနီအသင်းအတွက်နိုင်ငံတကာပွဲစဉ်90တိကိုပါဝင်ကစားထားတာလည်းဖြစ်ပါတယ်။ဒါမှမဟုတ်ဒီကစားသမားတွေက2018ကမ္ဘာဖလားပြိုင်ပွဲကိုလွှဲချော်ရအောင်မှာလည်းဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါခုတော့ပရိသတ်တွေကိုတင်ဆက်ပေးခဲ့တဲ့တင်ကတော့2018ခုနှစ်ရုရှားနိုင်ငံမှာကျင်းပမယ့်ကမ္ဘာဖလားပြိုင်ပွဲကိုလွှဲချော်ဖို့ရှိနေတဲ့နာမည်ကြီးကစားသမားတွေနဲ့ပတ်သက်တဲ့တင်ကကြောပါ။နောက်ဆုံးနေ့ပရိသတ်တွေကိုတင်ဆက်ပေးခြင်းတဲ့တင်ကတော့ခြေစွမ်းအကောင်းဆုံးအချိန်မှာပ
ဘလုံးဒီယိုစုနဲ့လွှဲချော်ခဲ့တဲ့ကနဝင်ကစားသမားတွေနဲ့ပတ်သက်တဲ့သတင်းအကြောင်းပါဒါတော့ဥရောပဘလုံးလောကမှာတချို့သောကနဝင်ကစားသမားတွေကသူတို့ရဲ့ခြေသွမ်းအကောင်းဆုံးအချိန်မှာဘလုံးဒီယိုစုနဲ့လွှဲချော်ခဲ့ရတာလည်းဖြစ်ပါတယ်ဒါတော့နာမည်ကြီးဥရောပအသင်းတွေမှာတော့ကျင်လည်ခဲ့မှုတဲ့နာမည်ကြီးကနဝင်ကစားသမားချို့ကတော့ကလပ်အသင်းနဲ့စုဖလားအောင်မြင်မှုတွေပြီးတော့တဦးချင်းစုတွေများစွာရရှိထားခဲ့ပေမဲ့လည်းဘလုံးဒီယိုစုကိုတော့ကစားသမားဘဝအကောင်းဆုံးအချိန်တွေမှာရောက်နိုင်ခြင်းမရှိဘဲနဲ့လွှဲချော်ခဲ့ရပါတယ်အခုလက်ရှိမှာတော့အနည်းဆက်ဆုံးကစားသမားအနေနဲ့ကတော့ဘာစီလိုနာအသင်းရဲ့ကွင်းလယ်လူအင်နီစတာကိုကျွန်တော်တို့ပေါ်ပြရမှာဖြစ်ပြီးတော့အင်နီစတာကတော့ဒါဘောလုံးဒီယောဆုနဲ့နှစ်ကြိမ်တိုင်တိုင်အနည်းဆက်ဆုံးအနေထားကိုရောက်ရှိခဲ့ပေမဲ့လွှဲချော်ခဲ့ရတယ်။အင်နီစတာ2010ခုနှစ်နဲ့2012ခုနှစ်တွင်မှာဘောလုံးဒီယောစကားတင်ဆုဒါ3ဆင်းမှာပါဝင်ခဲ့ပေမဲ့လေ2010ခုနှစ်မှာဒုတိယနေရာနဲ့သာကျင်းနှက်ခဲ့ရတယ်ပြီးတော့2012ခုနှစ်မှာလည်းတတိယနေရာသာရရှိခဲ့တာလည်းဖြစ်ပါတယ်။အင်နီစတာအပါအဝင်ခြေစွမ်းအကောင်းမွန်ဆုံးအချိန်မှာဘောလုံးဒီယောဆုနဲ့လွှဲချော်ခဲ့ရတဲ့ဘလုံးလောကရဲ့နာမည်ကျော်ကနဝင်ကစားသမားတွေများစွာရှိပါတယ်။ဒါအင်နီစတာရဲ့ဘာစီလိုနာအသင်းပေါ်ဟောင်းဖြစ်တဲ့ဇာဗီကလည်းအဲ့ကစားသမားဆင်းမှာပါဝင်ခဲ့ပြီးတော့ဇာဗီနေနဲ့ကတော့ဘလုံးဒီယောစကားတင်3ဆင်းမှာတစ်ချိန်ပါဝင်ခဲ့ပြီးဝိမဲ့တတိယနေရာနဲ့သာကျန်နှက်ခဲ့ရသူလည်းဖြစ်ပါတယ်။ရီယယ်မက်ဒရစ်အသင်းရဲ့ကနဝင်တိုက်စစ်မှုရာအူးကလည်း2001ခုနှစ်မှာတော့ဒါဘလုံးဒီယောစကားတင်3ဆင်းမှာပါဝင်ခဲ့သူဖြစ်ပြီးတော့ဒုတိယနေရာနဲ့သာကျန်နှက်ခဲ့ရတယ်။AC Milan အသင်းရဲ့ကနဝင်ကစားသမားတူဖြစ်တဲ့နောက်ခံလူမာဒီနီယာလည်း1994နဲ့2003ခုနှစ်ရဲ့ဘောလုံးဒီယောစကားနဲ့ဆင်းမှာပါဝင်ခဲ့သူဖြစ်ပြီးတော့နှစ်ကြိမ်စလုံးကိုတတိယနေရာသာရရှိခဲ့တာလည်းဖြစ်ပါတယ်။ဂျပန်အသင်းရဲ့ကိုသမားဘက်ဖွန်ကတော့2006ခုနှစ်ရဲ့ဘောလုံးဒီယောစကားနဲ့ဆင်းမှာပါဝင်ခဲ့ပြီးဒုတိယနေရာနဲ့ပဲကျန်နေခဲ့ရတယ်။ Chelsea အသင်းရဲ့ကွင်းလယ်လူဟောင်းလက်မှတ်ကတော့2005ခုနှစ်ရဲ့ဘောလုံးဒီယောစကားနဲ့3ဆင်းမှာပါဝင်ခဲ့ပြီးတော့ဒုတိယနေရာသာရရှိခဲ့တယ်လို့လက်မှတ်ရဲ့အင်္ဂလန်အသင်းပေါ်ဟောင်းတူဦးဖြစ်တဲ့လီဗာပူးအသင်းရဲ့ကနဝင်ကစားသမားဂျာရက်ကလည်း2005ခုနှစ်စကားတင်ဆင်းမှာတတိယနေရာသာရရှိခဲ့တာလည်းဖြစ်ပါတယ်။ဘောလုံးဒီယောဆုနဲ့အကောင်းဆုံးအချိန်မှာလွှဲချော်ခဲ့ရတဲ့တခြားကနဝင်ကစားသမားတွေကတော့ကျွန်တော်နာမည်ကြီးကစားသမားတို့ဖြစ်ပါတယ်။ဒါကတော့ရူမာအသင်းရဲ့တိုက်စစ်မှုဟောင်းတော်တီပြီးတော့အာဆင်နယ်အသင်းရဲ့တိုက်စစ်မှုဟောင်းအော်နရီဂျပန်အသင်းရဲ့ကွင်းလယ်လူဟောင်းပီယာလိုနဲ့ဘာစီလိုနာအသင်းနောက်ခံလူပူရိုးနဲ့ရီယယ်မက်ဒရစ်ကိုသမားဟောင်းကာစီလက်တို့ပဲဖြစ်ကြပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခုတော့ပြည်သက်တွေကိုတင်ဆက်အနေနဲ့တင်ဆက်ပေးခဲ့တဲ့သတင်းကတော့ခြေစွမ်းအကောင်းဆုံးအချိန်မှာဘောလုံးဒီယောဆုနဲ့လွှဲချော်ခဲ့ရတဲ့ကနဝင်ကစားသမားတွေနဲ့ပတ်သက်တဲ့သတင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကောင်းပါပြီဒီကနေ့ရဲ့အခါသာသတင်းတွေကတော့တကယ်ကိုစိတ်ဝင်စားဖို့ကောင်းပါတယ်ဒီမှာဆိုရင်လည်းဘောလုံးတော့ကဟိုမကြခင်သတင်းဝင်နေလေသတင်းဝင်မှာဆိုလို့ရှိရင်လည်းအဲပြီးခဲ့တဲ့ပတ်တရားဆိုလို့ရှိရင်လည်းဒီ Sport for You အစီအစဉ်နဲ့ပတ်သက်ပြီးတော့ဟိုဘောနော်ဒီလင်းတို့အနေနဲ့ပြောခဲ့ရဆိုတော့ဒီတစ်ပတ်လာမယ့်တနေ့ဝင်မှာဆိုရင်လည်း Sport for You ဆိုတဲ့အစီအစဉ်လည်းလာတော့မယ်။နောက်ဒီတစ်ပတ်မှာလည်းဘာအကြောင်းအရပြမလဲဆိုတာလည်းတကယ်ကိုစိတ်ဝင်စားဖို့ကောင်းပါရဲ့နော်။ဟုတ်ကဲ့မှာဒီတစ်ပတ်မှာကတော့ကျွန်တော်တို့ဒါစပိန်နဲ့ပတ်သက်တဲ့အကြောင်းပါ။စပိန်ဆိုတော့ဘလို့ပြောရမလဲဆိုတော့ကျွန်တော်တို့ဟိုစပိန်ကိုဝါသနာပါတဲ့လူတွေကအများကြီးတယ်။ဒါပေမဲ့ဘလို့စပိန်မျိုးကိုရွေးချယ်ပြီးစီးရမယ်ဆိုတဲ့အကြောင်းအရာတွေကိုဒီစီစဉ်မှာတင်ဆက်ပေးမယ်။ပြီးတော့စပိန်မှာဆိုကျွန်တော်တို့ဘီယန်မိတ်ဘိန်းနေရှိတယ်ပြီးတော့မော်ဒယ်ဘိုင်းတို့ပြီးတော့အပြော်ရန်စပိန်စီးကျင်သူတွေအနေနဲ့ကလည်းဟိုဘလို့စပိန်မျိုးကသူ့အတွက်တင့်တော်တယ်ပေါ့နော်ဒီအကြောင်းအရာတွေအဓိကထားပြီးတော့ရှင်းပြပေးရဲဆိုတော့တကယ်ကိုစပိန်ကိုဝါသနာပါတဲ့လူတွေအနေနဲ့ကလည်းဟိုသူ့အနေနဲ့ဘလို့စပိန်မျိုးကသူ့နဲ့တင့်တော်တယ်ဘလို့စပိန်မျိုးကကြတော့ဟိုသူ့နဲ့မတင့်တော်ဘူးဒီလိုမျိုးသူရွေးချယ်လို့ဘာကြောင့်လဲဆိုတော့စပိန်နေရာကျွန်တော်တို့ရင်တော့အတိခဲ့တဲ့ပုံစံရဆိုတော့ဟိုအရန်ပေါ့နော်စပိန်တစည်းဆိုတော့ဘလောက်မှမရှိဘူးဒါပေမဲ့တကယ်ကို professional ကြာကြာစီးမယ်ဆိုရင်တော့စပိန်တစည်းတန်ကြီးကမနေဘူးနော်တော်တော်များများရှိတယ်ဆိုတော့ဟိုတကယ်လမ်းအဲ့လိုမျိုးစီးကျင်တဲ့လူတွေကတော့ဒီစီစဉ်ကိုကြည့်ချင်းအားဖြင့်တော့ဘလို့စပိန်မျိုးကသူနဲ့တင်တော်တယ်ပေါ့နော် BMX ဘိန်းဆိုလဲဘလို့ BMX ဘိန်းမျိုးသူဝယ်တင်တယ်။ Modern Bike Modern Bike ဒါစီးမယ်ဆိုလဲဘလို့ဘိန်းမျိုးဝယ်တင်တယ်ဆိုတော့ဟိုဖော်ပြသွားမယ်ဆိုတော့ကျွန်တော်တနင်္ဂနွေနေ့မနက်ကျွန်တော်၈နာရီချိန်ညရင်တော့ဒါ Channel 7ရုပ်သံလမ်းလေး Sport Focus မှာစပိန်အကြောင်းကိုသိရှိကျင်းသူတွေနေနဲ့ကလည်းကြည့်ရှုဖို့တိုင်တော့ကြပါမယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။အခုလိုမျိုးအချိန်ပေးပြီးတော့တင်ကြမယ်တင်ဆက်ပေးခဲ့ရတာလည်းကောင်းကောင်းကျေးဇူးတင်ပါတယ်နော်။ကျေးဇူးပါခင်ဗျာ။ဟုတ်ကဲ့ပါ။